အဲ့တော့မင်းရဲဘော်ကိုထိုးပြီးလို့ရှိရင်သဖင်မွေးကိုအရင်ကိုင်းဟုတ်မွေးကိုအရင်ကိုင်းပြီးမှထိုးအဲ့လိုမျိုးမရဲတာနော်မရဲတာဟိုမှာကဟိုအကြီးအလုံးတော့မပြီးဝဲနဲ့ဟိုအတင်းအဖင်းမူလာတန်းအောင်ဆိုပြီးရမှာကိုရီးယားရအောင်လုပ်ပြီးရမှာကျောင်းတက်လက်မှတ်အတုတွေလုပ်ပြီးရမှာမရရအောင်စစ်တက်တက်ထည့်ခဲ့ရတယ်ကဲအဲ့တော့ဘုံမင်္ဂလာပါမင်္ဂလာပါမင်္ဂလာပါကျွန်တော်တို့အားတက်စရာအကြောင်းအရာတွေလည်းအများကြီးပဲဘုံကဒီရက်ထဲမှာပေါ့နော်အချို့ဟာတွေဆိုရင်ကျွန်တော်တို့ရိုက်နေနေမှာဟိုနောက်ထပ်တရင်ထက်ထူးလာလို့အဲ့ရိုက်တဲ့ပုံကိုခဏနာနောက်တစ်ခုရိုက်ပြီးရင်အဲ့ဒီပြန်လို့အဲ့လိုမျိုးတွေတောင်လုပ်ခဲ့ရတဲ့ဟာတွေရှိတယ်ဘုံကအခုဆိုလည်းဒီအားတက်စရာတွေအများကြီးတွေရမှာပေါ့နော်အခုဆိုမြို့သိန်းတွေအများကြီးပဲအာအဲ့လိုဟာတွေတွေရမှာထူးထူးခြားခြားဟာဆိုရင်လူပြောအများဆုံးနဲ့လူစိတ်ဝင်စားမှုအများဆုံးဖြစ်တဲ့ဟာရှိတယ်ပေါ့နော်အဲ့အဲ့ထဲမှာဆိုရင်ဒီတစ်ခုဆိုကျွန်တော်ရွေးမိတာဒါလူကြီးပိုင်းနေခေါင်းဆောင်ပိုင်းနေစစ်ကောင်စီရဲ့ခေါင်းဆောင်ပိုင်းနေပေါ့နော်ရှင်ရမိတဲ့ဟာပေါ့နော်ကျွန်တော်ကအဲ့ပုံနေထွက်လာတဲ့အချိန်မှာကျွန်တော်ကမယုံဘူးဘူးကမယုံဘူးကျွန်တော်ကဟုတ်ရောဟုတ်ရဲ့လားပေါ့နော်ဒီတလိုင်းတက်ဖွဲ့တွေကဒီဗိုလ်ချုပ်တွေအဲကစတာစကားမှုတွေဆိုပြီးတော့ပြောလို့ဒါယုံလဲရတာပေါ့နော်အဲ့အဲ့ဟာနဲ့ပတ်သက်လို့ဒါကျွန်တော်ဘက်ကတလိုင်းဒါအဖွဲ့တွေကလည်းအရန်အုံတော့ကောင်းတယ်ဟိုကသိရမလားတပုံးဆိုတင်တာအတွက်ဟို online မှာတဲ့ပုံနဲ့အေးကိုရောက်လာတဲ့ပုံဆိုရအဲ့လိုပုံစံမျိုးထိပါထွက်တယ်ဗျာဘုံကအဲ့ထဲမှာဆိုရင်ဒါတိုင်းမူအောင်ဘိုလ်ချုပ်ဆိုတင်တော့အဲပြီးရင်တိုင်း COC ချုပ်ဘုံချုပ်အဲတန့်တင်ဆိုတန့်တင်ဆိုပြီးရင်ဒါစာခတအဲစာခမူဒါဘုံချုပ်မျိုးမင်းထွေးအဲသူတို့အဖွဲ့တွေပေါ့နော်အကုန်လုံးကလည်းမတင်ဘူးဟာတဲ့ဟိုပါပေါ့နော်ဘိုလ်ချုပ်တွေဆိုလို့ဒါယုံလဲရတယ်ပေါ့နော်တကယ်တကယ်တမ်းဟာဟိုပါလေဟိုဆုတ်ပြက်နေတဲ့ဒံကွက်ကိုလှဲနှင်းထားတဲ့ယုံနေတော့ဟာထမိန်တခိုးယုံနေတော့အဲ့လိုမျိုးတွေပါဖဲ့ထားတာတကယ်လည်းအဲ့လိုပုံစံမျိုးကိုပုံမသိလားညာသူတို့တွေကဖန်ခံရလို့ဒါအရှင်မိသွားလို့ဒါဒီလိုပုံစံမျိုးဖြစ်နေတာဘုံကတကယ်တကယ်ဒီကောင်တွေရဲ့နောက်ွယ်ကတကယ်စိတ်ရင်းအမှန်တွေကိုလည်းကျွန်တော်သိစေချင်သိစေချင်တာဒါနဲ့ပတ်သက်ကျွန်တော်ဘုံကမေးတော့ဘေးရောဘုံကလုံးဝကံကောင်းထောက်မှသာနဲ့ဒီတဲကအကြီးတကောင်ရဲ့ဘုံကဒါဒီဒီအတူတူနေခဲ့ရတာဖြစ်တဲ့အတွက်ကာလတစ်ခုကြာပါနော်နေခဲ့ရလို့ခုနှစ်လလောက်အတူတူစခန်းထဲမှာပဲစခန်းတစ်ခုထဲမှာပဲအတူနေခဲ့ရတာခုနှစ်လဆိုတဲ့အတိုင်းဒါဒီကောင်ရဲ့စိတ်နေသဘောထားကိုပြောပြဖို့လုံလောက်တယ်သူနဲ့ကိုနဲ့ကဒီလိုလမ်းအွန်လိုင်းကိုကြားနေရတယ်ကိုကကာကင်းကုန်းမှနေရတော့ကာကင်းလေးပေါ့အဲ့ထက်ကဘဲသူလဲဘုံဒီမျိုးမင်းထွေးမျိုးမင်းထွေးမျိုးထွေးစကတစကတစကမူသူကအပူတဲ့ရုပ်နဲ့အပူတဲ့ရုပ်နဲ့အဲ့မှာဒီသုံးယောက်ပုံလေးကိုတယောက်ကတင်ပြီးတော့မှကက်ပရှင်လေးရေးထားသေးတယ်ဟာဘိုးကျိုးတွေဖမ်းပြီးလို့လည်းပြောလို့ဒါယုံရတာတဲ့အားတော့လမ်းမေးမှာမြင်းသေးရှူတဲ့ကောင်လေးဖမ်းလာလားလို့လေဟိုဘုံဘူးကမှတ်မိလားအဲ့ကောင်တင်လာတဲ့အချိန်ဟိုသူဟွာတော့အဲ့တယောက်ကိုတော့မှတ်မိလိုက်တယ်မှတ်မိတယ်ဘာလို့လဲအဲ့အဲ့မှာ तू ကဟိုကိုနဲ့ကဒီဝေါ်လီမှာပေါ့ဟောဝေါ်လီဗျူဟာမှာ तू ဗျူဟာမှုစဖြစ်ခါတာပေါ့ဟော तू ကလှုပ်တင်26ကဟောဗျူဟာမှုစဖြစ်ခါတာအဲ तू နဲ့အတူတူရှေ့တန်းထွက်ရတာပေါ့ထွက်ပြီးတော့ तू ကလည်းအဲ့ဝေါ်လီကောင်းမှဗျူဟာမှုဟိုကလည်းဝေါ်လီဗျူဟာရဲ့လှုပ်ရှားစေချောင်းမှုဟောအဲစီကြောင်းမှုနဲ့ဟောဒါပေမဲ့စီကြောင်းမှုကိုအပြင်ကိုမလှုပ်ဘူးသူကအော်သူကအပြင်ကိုမလှုပ်အပြင်ကိုဘာကြောင့်မလှုပ်လဲလို့သူလှုပ်ရှားမှုတွေတိမာသူလို့အော်အဲသူကသူလှုပ်ရှားမှုတွေသူတယောက်တည်းပဲခွင်ရိုက်ချင်တာသူရဲ့ခွင်တွေဘာတွေတိမာဆိုလို့သူကလုံးဝမလှုပ်ဘူးမလှုပ်ဘဲနဲ့ကိုယ်ဘာလှုပ်လဲဆိုမြေပုံညွန့်နေသူကသူဆွဲပြီးတော့မှတင်းလင်းအောင်စီကြောင်းကဘယ်ရောက်နေပြီဘယ်ရောက်နေပြီဟောမြေပုံမှာပဲပြီးရမြေပုံမှာပဲသူကသူကထိုင်ပြီးအာမခံပြီးတော့အထက်ကိုပေးနေတာထိုင်ပြီးတော့ပေးနေတာပေါ့ပေးနေပြီးတော့မှ तू ကဘာလုပ်ရလဲဆိုတော့အဲ့ဒီ view မှာရှိတဲ့ view မှာဆိုလို့ရှိရင်အမြောက်တစ်ခွက်တစ်ခွက်ရှိရဲ့ဟုတ်ပြီးရင်ဒီ205မြောက်ပြီး205ဆေးချောင်းတစ်ချောင်းရှိရဲ့ဟုတ်နော်ပြီးရင်သူ့ရဲ့ဆေးဆက်သွယ်ရေး B ပေါ့ဟုတ်အဲ့ဖွဲ့ရှိရဲ့အဲ view တွေ့ဘက်တွေပေါ့အဲ view တွေ့ဘက်ပြီးရင်ထောက်ဖို့ဟုတ် damage ရှိတယ်ညီလေးဟုတ်အဲ့ဒီဖွဲ့တွေကို तू ကဘာလုပ်ရလဲဆိုတော့တရက်ကို9ကြိမ်တန်းစီရဲ့ဘယ်မှမသွားအောင်ဘယ်မှမသွားအောင်တမင်ချုပ်လာတာတမင်ချုပ်တာမနေ့9နာရီခွဲတစ်ကြိမ်တန်းစီရဲ့မနေ့9နိုင်ခွဲမနေ့9နိုင်ခွဲတစ်ချိန်ပြီးပြီးပြီးပြေးဩအပီပီတော့ပြေးတော့မပြေးရဘူးပြေးသေးရနေရာမရှိဘူးဘာလို့လဲဆိုတော့9နိုင်ခွဲတန်းဟိုလုပ်ပြီးွားလို့ရှိရင်အဲကိုလဲကြန့်ခိုင်နည်းနည်းလုပ်ပြီးွားနေဖျားရှိခိုးခိုင်းနေဩအဲသူကအကုန်လုံးဝင်ပြီးတော့ဖျားရှိခိုးဓမ္မယုံနဲ့ဝင်ရဖျားရှိခိုးပြီးွားနေသူကတန်းဖြုတ်ဘရိတ်ဘတ်စားပါညပြီးွားလို့9နိုင်ခွဲမှာအဲစခန်းတန်းရှင်ရို့
ခန်းသစ်ပြင်ဆင်ရေးအတွက်ဆိုပြီးတော့မှတခါခွန်နိုင်ခွဲမှာတန်းစီရတန်းစီပြီးလုပ်ငန်းတာဝန်တွေခွဲခွဲပြီးတော့လုပ်ပြီးတော့17နိုင်မှာတခါထမင်းသားပြန်တန်းစီရတယ်အချိန်မှာဟိုအတွက်ကိုအဲထမင်းသားဖို့အတွက်ကိုအဲ့မှာအလုပ်ဘယ်လောက်ပြီးဝင်မနေ့ကဘယ်လောက်ပြီးရဲ့ဆိုတော့တခါလေသူ့ကိုတရင်ပို့ရတယ်အဲ့ဒါပြီးသွားနေသူကနေ့လေတနင်္လာမှာတခါထမင်းသားပြီးတော့နေ့လေတနင်္လာမှာတခါပြန်တန်းစီရတယ်အလုပ်ငန်းပြန်ဆဖို့အတွက်ပြီးညနေ3နိုင်ခွဲမှာလုပ်ငန်းပြီးတော့တခါပြန်တန်းစီရတယ်အချင်းကြရင်သူကတခါလေရေချိုးဖို့ပါနှစ်တုပ်ခွဲတယ်သူကအောက်မှာအောက်ကချောင်းမှာဆင်းချိုးရတာသူတော့အဲအဲ့လိုရေချိုးဖို့နှစ်တုပ်ခွဲရတယ်အဲ့ဒါပြီးတော့တခါညနေ9နာရီခွဲတော့တကြိမ်တန်းစီရတယ်ပြီးတော့ည9နာရီခွဲကြတော့တကြိမ်တန်းစီရတယ်အဲသူကအဲ့လိုမျိုးအဲအဲ့ဒီမှာမှသူကဘာလို့လဲဆိုတော့ညီလေးကသူကဟို9နာရီအဲ9ကြိမ်တန်းစီတိုင်းမှာခေါင်းဆောင်တွေအရာရှိတွေဘုံကြီးတွေဘုံမှုတွေကသူကဒီစကွက်ဖွဲ့ပြီးတော့မှဘယ်ညာဘယ်ညာနဲ့လမ်းလျှောက်ပြီးတော့မှသူအဆောင်သူတဲ့ရှိမှသွားတန်းစီရတယ်။အော်။သွားတန်းစီပြီးကမှသူတရင်ဘောတယောက်ချင်းပါညာဘာတင်းလျောက်မင်းစစ်ကြောင်းကဘာလို့လွေဘယ်အမြောက်ကဘာလို့လဲဘိုးကဘာလို့လဲညာကဘာလို့လဲနေသူကအကုန်မေးတယ်။အော်။အဲအဲ့လိုမျိုးအဲမေးပြီးတော့ကိုတိုင်ရမထအင်းထိုင်ရမထကိုတို့ကတနအီကြောင်သူနဲ့စကားပြောနေရင်အော်ဟိုအောက်ကတန်းစီခွင်းနေရဲဘောကလေတနအီကြောင်သူကမတည့်ရက်နေရမတည့်ရက်နေရစောင့်နေရပြီးလို့ရှိရင် तू อ่ะ तू อ่ะအခြားဆင်းရဲ့ตาပဲဟုတ်တက်ကဆရာကြီးရဲ့ตาသမီးပဲဟုတ်ဒါမဲ့ तू อ่ะရဲဘော်ကိုမင်းတို့ရိုက်လို့ရှိရင်အဲ့ဒါရိုးတန်းမရိုက်နဲ့ထိုးရင်ရိုးတန်းမထိုးနဲ့ညာထိုးလို့လဲွားလို့မင်းတမန်လေးနဲ့ခေါင်းနဲ့တွဲရတာတို့မြေကြောက်တုံးနဲ့ခေါင်းနဲ့တွဲဆောင်တာတို့ညာတင်းကုန်းနဲ့ခေါင်းနဲ့တွဲဆောင်တာတို့မင်းတခုဖြစ်လို့ရှိရင်မင်းတို့ပဲပြဿနာရှာခံရမယ်ရေးယူခံရမယ်အဲ့တော့မင်းရဲဘော်ကိုထိုးပြီးလို့ရှိရင်ဇပင်မွေးကိုအရင်ကိုင်းဟုတ်ဇပင်မွေးအရင်ကိုင်းပြီးမှထိုးအဲ့လိုမျိုးမရရနော်မရရနော်ပြီးရင် viewer age ဘိုးကြီးရဲဝင်နိုင်ဆိုတာရှိရဟော53ဟာလား54ဟာလားဟောအဲ့ညီလေးတို့တနာဖို့ကောင်း तू ကဘာလုပ်လဲ तू ဟိုအပြင်သွားလို့ရှိရင် तू ကဟိုကောင်းအခန်းတန်းရှင်းလေးပါဝင်လို့ရတော့ဝင်လို့ပြီးတော့မှရေထမ်းနဲ့သူ့ကိုရေထမ်းဖို့သူ့အခန်းရေဖြည့်ဖို့လေကိုတို့ကအောက်ကတက်တည်းရထုတ်ပေးရသေးရဟောအဲ့ तू ကရေဖြည့်ရေဖြည့်တော့အဲ့နေ့က तू ကအဲ့ကောင်ဟိုညီလေးကိုရဲဝင်နိုင်ကိုပြဿနာရှာခြင်းတော့ဘာလို့လဲလို့ဆိုတော့အပြင်ကပြန်လာတော့ရေအပြည့်ဖြည့်ထားပြီလားအဲ့ရေကိုတွန်လိုက်တယ်တစ်ခွက်နှစ်ခွက်တွန်လိုက်ပြီးကမှအပေါ်ကနေတဲပေါ်ကနေလှမ်းခေါ်အဲ့ရောက်ရေဝင်နိုင်လာတဲ့မင်းရေပြည့်အောင်ဖြည့်မထားဘူးဆိုပြီးကမှပြဿနာရှာခြင်းလို့ပြဿနာရှာခြင်းလို့ကိုရေကိုခတ်ထုတ်လိုက်သေးလားဆောင်းဆောင်းအောက်တန်းကျတယ်ဆောင်းကန်တာအဲ့လူမျိုးမင်းထွေးရအော်ပြီးတော့သူကညီလေးကညီလေးရဲ့ခြေတန်းတွေအများကြီးထွက်ခဲ့ဘူးလားဟုတ်ခြေတန်းမှာမီးဘိုကြီးနဲ့ဖိုးကြီးစနစ်နဲ့စူပေါင်းစားရိုက်တာอ๋ออำเภอก็เลยไอ้มาเว้ยยิกขาก็ยิกขาซงเหยออกงด้วยตุ๊ซีก็อกงลงอ่ะอ่ะพี่ว่าไอ้เยวินน่ะก็ไก่ค้านเนี่ยไก่ค้านพี่ก็มาบ่าเลิกเลยรู้สรเอาว่าบ่าเลยเอตะละโหตัวปะทะ2ใต้เนี่ยซันใต้ดองเนี่ยอ๋ออกงลงไอ้ชายตาเนี่ยนี่พี่อ๋อตุ๊ตัวก็ตีดั่นเอออ๋อตุ๊ตัวตีดั่นตัวอะเราบ่าบอกดิงาดิยัวเนี่ยอภเฝอโหท้าวปั่นหมู่ဒီအပေးဖို့ဘာဖြစ်လဲမရှိတဲ့လူကိုဘာဖြစ်လဲညာဖြစ်တယ်နဲ့ तू ကအတန်အကြောင်းပြကြည့်အတန်ကောင်းလွှင်းနေတယ်အော်အဲ့မှာညီတွေကဟိုတချို့ဒီဂိတ်ကြီးပါရတဲ့ဟာကြီးလဲတော်တော်များများပေါ့အော် तू ကပဲအဲ့စခန်းမှုတွေပြဿနာရှာဟိုအလုပ်ဒီကရဲတွေပြဿနာရှာအကုန်လုံးအဲ့ဟောလီမန်နေဘူးတဲ့ဟိုဝန်ထမ်းတွေအကုန်လုံးသူ့ကြောင့်သိတယ်အော်အော်ပြီးတော့အဲ့မှာမှာ तू ကတားဆိုးသွမ်းလို့နေခါကြတော့ညီတွေကဟိုကဗာလဲဘီကရဲဘော်ကညသူ့နာမည်တော့မေးဘီကရဲဘော်ကမကြားကြလေးပြောလိုက်ရမှာ view မှုရဲ့ပြန်ငါ့ကိုကင်းကြတဲ့အချိန်ညပြန်ပစ်လိုက်အောင်မယ်ငါကင်းဆောင်ရတဲ့အချိန်ညလို့ရှိရင်သူ့ view မှုတဲနာမှာကင်းလေးရှိတယ်ပြန်ပစ်ပလိုက်အောင်အဲ့ကြောက်ပြီးွားတော့အဲ့တန်အဲ့စကားကိုကြားပြီးွားတော့ဘာလုပ်လဲဆိုညရဲ့သူ့ view တွဲပဲလက်ယုံတွေလုံးဝကင်းမဆောင်ခိုင်းတော့ဆေးဆက်ပြီးသူ့စီမှာကင်းမဆောင်อ่ะသူ့စီကကောင်းပဲဆိုပြီးတော့ကိုစီကတောင်းတာอ๋อโกจิอ่ะ5รอบกินด้วยตัวกูอ่ะไปท่าอ๋อไปท่าไปท่าတော့ไอ้บิวมูน้ามาเว้ยปฏิธนาดิตักแค่ซิเหรอวะญีเนี่ยปฏิธนาบลูตักแค่เลยสรดิชิ้นชิ้นกินเสร็จเดซีเนียร์ดูแต่แจกอ่ะจูเนียร์ดูแต่แจกกินไอ้หนาโต่ยเลยอ๋อต่วยတော့ไอ้လိုမျိုးกันไล่ตาบ่อ๋อส่องกันไล่တော့เบกวยပြီးတော့มาโหโกจิอ่ะเตี่ยวดูแต่แจกเตี่ยวส่งตัวတော့อ๋อส่งตัวส่งตัวได้หาโหตัวบาลุเลยสรอะห่าโหกูကိုလှုပ်ရှားစစ်ကြောင်းမှာဖြစ်ပါတယ်ဆိုပြီးမှာပြခိုင်းတယ်။အော်ဖြစ်စဉ်လိန်ခိုင်းတာ။ဖြစ်စဉ်လိန်ခိုင်းတာ။သူ့နားမှာမဟုတ်ပဲ။အင်းသူ့နားမှာမဟုတ်ပဲနဲ့
အဲ့မှာပြဿနာကြီးတော်တော်တက်တာညီလေးအဲ့အဲ့တော့ကသူကိုယ်သူဘာလို့လဲဒီတန်းတီးရခြင်းအပွင့်ချုပ်ပြီးတော့ရှေ့တန်းကတောက်ကိုအပွင့်ချုပ်ပြီးတော့မှကို6000နဲ့ကိုယ်အပွင့်ကိုကိုယ့်ဟာကို6000နဲ့ကံမို့လို့တာအဲ့ညီလေးကလှမ်းဂျားတွေကနေလှမ်းဖမ်းဆွဲပြီးတော့မှအဘုံမှုကမလုပ်ပါနဲ့ဒီဟာဒီလိုလူမျိုးနဲ့ဟိုဟာဖြစ်ဖက်ဖြစ်တာမတန်ပါဘူးဘာဖြစ်တယ်ညာဖြစ်တယ်နဲ့ဒီလူမျိုးတွေအထိဖြစ်ခဲ့တာပေါ့တော်တော်ဦးကိုညီလေးကဟိုမမရန်ရန်အောက်မရန်ရန်ဟုတ်ဟုတ်မမရန်ရန်ကိုအိုင်းနေသူ့ပုံတွေ့ရခြင်းမှာဘေးဆိုထားတော့တာကြာဘေးမိမဘေးကနေဘာဖြစ်တာလုံးနေဒီမလေးတို့ငါ့ကိုတိတ်ဆက်ခဲ့တဲ့ viewer မူဒီမလို့ဟိုမျိုးမင်းထွေးတို့ဒီမှာဖမ်းမိပြီလို့ကြာ MND နဲ့ငါချိတ်တော့ခုနလပဲနေခဲ့ရတာချိတ်ဆက်ပြီးမှလမ်းပြောဖို့မှရမယ်လို့အဲ့လူမျိုးကွာမယ်အဲ့ဒီမှာနောက်ထပ် तू က NDC လဲပြီးလဲပြီးရောဟိုတက်မှာတစ်တစ်ကိုဒူးတက်မှာမူထွက်သွားဟုတ်ဟုတ်တစ်တစ်ဒူးတက်မှာမူအဲ့တစ်တစ်ဒူးတက်မှာမူကာလာမှာညီရကိုနိုင်ချင်းကအကိုတယောက်ကဆက်သွယ်လာတယ်သူနဲ့ပတ်သက်ပြီးတော့မှာဟုတ်အဲ့လိုမျိုးဘာမှမဟုတ်တဲ့လူငယ်လူရွယ်တွေကိုနိုင်ငံရေးနဲ့ပတ်သက်ပါတယ်ဆိုပြီးကမှအဲ့ဒီအင်းနိုင်တို့လှဲကူးတို့ကအဖွဲ့တွေဆိုလို့ရှိရင်ဒါဒီအောင်နားထောင်လို့ရှိရင်ပို့ပြီးတော့မှတိလိမ့်မယ်အဲ့လိုကြောင့်အဲ့တော့ပြည်သူလူထုပေါ်မှာဒီလောက်နှိပ်စက်ခဲ့တဲ့လူတယောက်ဖြစ်တယ်တက်တွင်းနှိပ်စက်မှုကတော့ထားလိုက်ပြည်သူပေါ်မှာတော့ပြည်သူပေါ်မှာနှိပ်စက်ခဲ့တဲ့ဟာတွေဟိုဒီချိန်မှာအဲ့ဒီနှိပ်စက်ခံခဲ့ရတဲ့ပြည်သူလူထုကလည်းအဲ့ MNDAA နဲ့တက်နိုင်တော့ဆက်သွယ်ပြီးတော့မှတဲ့မေးအချက်လက်တွေပေးသေးခြင်းနဲ့သူ့ကိုဘယ်လိုမျိုးပြန်ပြီးတော့မှကျမတို့ရဲ့သားသမီးကိုဘယ်လိုဟိုပါဖြစ်ခဲ့တာဆိုတော့အကောင့်တူနဲ့ဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်တက်တေတက်ကရနဲ့တိရဒီ viewer မှုကိုလှမ်းပြီးတော့မှဒီတိုင်ကြားတင်တယ်ပေါ့နော်ထိုက်တန်နဲ့ထိုက်တန်နဲ့ပြစ်တန်ကိုတိုင်မူခေါင်းနဲ့ဒီဟိုရဲ့တိုင်ဦးစည်းဘုံမူချုပ်အကြောင်းတော့မသိဘူးဒါပေမဲ့အဲ့လူကတော့တော်တော်ကိုစစ်သားရဲ့သားသမီးဖြစ်ပြီးတော့မှစစ်သားတွေကိုနှိပ်စက်ခဲ့တဲ့ပုံမှာလည်းတော်တော်ကြီးကိုဟိုပါဖြစ်တယ်ပြီးရင်ပြည်သူကိုနှိပ်စက်ခဲ့တဲ့အပေါ်မှာလည်းတော်တော်ကြီးကိုတမတတဒူတမမှုကာလာမှာတော်တော်ကြီးကိုနာမည်ထွက်ခဲ့တဲ့လူတယောက်ဖြစ်တယ်အဲ့တော့ဒီလူကိုတော့ခွင့်လွှတ်လို့မရဘူးဒါပေမဲ့ကျန်တဲ့လူတွေကိုခွင့်လွှတ်လို့ပြောတာမဟုတ်ဘူးကျွန်တော်တို့စကားမိုင်းလဲထောက်မဲ့လူကထောက်မဲ့လူတွေအဲ့တော့ပြင်းတာပြင်းဒီဆက်လူထိုက်တင်တဲ့ထိုက်တင်တဲ့ပြည်တံနေတော့သူကပုံပုံခိုင်မအောင်လို့ဒါပုံပုံခိုင်မအောင်လို့ပြောပြတာကျန်တဲ့တန်းထင်စိုးတို့ခုနလိုဆိုးတင်တို့သူတို့လှုပ်ခဲ့တဲ့လောရက်တွေကိုခံခဲ့ရတဲ့သူတွေအနေနဲ့လဲဒါမျိုးတွေကိုပြောတင်တယ်ထုတ်ပေါ်တင်တယ်တိုင်တန်းတင်တယ်ဒီလူတွေကလည်းလုံးဝတဒန်နဲ့အခုဆိုရင်ဒါတို့ကအမြင်မှန်ရလို့ဟိုပါဖြစ်တာမဟုတ်ဘူးဘုံကဒါဖန်ခံရတာဖန်ခံရတော့တို့ကတို့ရဲ့နောက်ဆုံးအချိန်အထိတို့ကဆန့်ကျင်သွားတယ်ကျွန်တော်တို့ဒါပြည်သူကိုဆန့်ကျင်သွားတယ်ပြည်သူဘက်မှာလုံးဝရက်မယ်ဆိုတဲ့စိတ်ကူးမရှိဘူးအဲကြအဲ့လိုကောင်မျိုးတွေကျွန်တော်တို့ဖွင့်လို့စရာအကြောင်းမရှိဘူးပြီးရင်ဟိုဒါကျွန်တော်ဟိုဟာမှာချီပုံထမ်းတဲ့ကောင်တွေဖြစ်လာမှာကောင်တွေပြီးရင်ဒါဘုံကကျွန်တော်ပြောချင်တာအဲ့လိုအခုစစ်တပ်ရဲ့အချိန်တွေကလေဒီရမခအောင်ဝဲမှာကျင့်တည်တာစီရေဟိုမှာတည်လားဒီလိုမျိုးဒါဗိုလ်ချုပ်တွေအရှင်ဖန်ခံရလာဒါပထမဆုံးဟုတ်တယ်တိုင်းစစ်ဌာနချုပ်ကြီးကြာလာလေပထမဆုံးပြီးတော့အဲ့ရနေပြီးတော့ထွက်လာတဲ့နောက်ပိုင်းနောက်ဆက်တွဲအချက်လက်တွေကိုကြည့်တော့ကျွန်တော်ပိုတော့မျိုးလုံးယူတယ်ဘာလို့လဲဆိုတော့လက်နှချတဲ့အင်အား4000ကျော်ပဲဟုတ်4000ကျော်ဆိုတဲ့အားကဟိုတကယ်တမ်းပြောရင်ကျွန်တော်တော်လိုင်းတက်ဖွဲ့တကယ်တိုက်မယ်ဆိုရင်ဟိုတော်တော်ကိုခက်ခက်ခဲခဲနဲ့ဂျောကိုဂျက်ကဲတိုက်ရမယ်အင်အားကြီးအင်အားကြီးဟိုကျွန်တော်တို့တော့မှအဲ့လိုတွေးမိတယ်ဆိုရင်ဒီစစ်တပ်ကလူတွေပေါ့နော်လက်နဲ့ချသွားပါပြီဆိုတဲ့သူတွေသူတို့တွေစိတ်တက်ဘလောက်ပြက်ပြားသွားပြီလဲဆိုတာကိုသိတာစီငါတို့မှာအင်အား4000ကြီးရှိပါလားဆိုတော့မေ့သွားမေ့သွားတယ်သူတို့စိတ်တက်တွေပြက်နေကြတယ်ညအဲ့အကြောင်းမလို့သာသူတို့ဒီလမ်းရွေးချယ်လိုက်တာဒါကလည်းဒါကောင်းမှန်တဲ့အချက်ပေါ့နော်ပြီးတော့ဟိုဆိုတော့ကျွန်တော်တို့တက်ဖွဲ့တွေကသူတို့တွေကိုစိတ်တက်တွေဘလောက်တော့ပြက်ရင်းသွားအောင်လုပ်နိုင်နေပြီဆိုတဲ့ဟာကိုလည်းသိစေချင်တာဟိုကဟိုဒီအင်အား4000ကျော်ကြီးနဲ့သာကျွန်တော်တို့ပြန်လို့လုပ်မယ်ဆိုရင်ပေါ့နော်အကြောင်းတွေမနေဘူးခုကန်တိုက်ခိုက်ရမှာပေါ့နော်ပြီးရင်ဒါတိုက်ဝဲဝင်တဲ့ခါမှာလည်းတိုက်စစ်ဖွင့်တဲ့ခါမှာလည်းကျွန်တော်ကအဲ့အင်အားထက်3000လောက်ကိုကျွန်တော်ကသုံးရမှာဟုတ်တယ်တကယ်တကယ်တမ်းကျွန်တော်အဲ့လောက်ဒါသုံးပြီးတိုက်တာတော့မဟုတ်ခဲ့ဘူးပေါ့နော်တကယ်ရသွားတယ်ဒီအင်အားကြီးပါလက်နှစ်ချပါအဲ့တော့စစ်တပ်ထဲမှာရှိတဲ့အဖွဲ့တွေကဒီလိုမျိုးပဲဖြစ်စေချင်တယ်ဒီလိုမျိုးပဲဖြစ်စေချင်သူတို့လည်းဘာမှအသက်အန္တရာယ်မရှိဘူးဟုတ်တယ်ကောင်းကောင်းမွန်မွန်နေရမယ်ပြီးရင်သူတို့မိသားစုကိုပြန်ကြည့်ရတယ်ရောက်တယ်ပေါ့နော်အခုဆိုရင်အချိုးဒါဟိုနေရပြောတဲ့ဒါစေတက်ကဘွေးနှစ်ယောက်ပါရဂူနဲ့ဟွာနဲ့ဆိုရင်သူတို့ဆိုရင်ပြောတယ် MND ကကျွန်တော်တို့ဒီလိုလှုပ်ပေးမယ်လို့တော့ကျွန်တော်တို့မမျှော်လင့်ဘူးမမျှော်လင့်အဲဒီတက်ဖွဲ့ကိုကျွန်တော်ရန်ကျေးဇူးတင်ပါတယ်ပေါ့နော်စေဝါတွေကူညီပေးတာအပြင်မှာခုနလိုကဲထုတ်ပေးတယ်ကုသပေးတယ်ဒါမျိုးတွေပါလှုပ်ပေးတာမျိုးတွေကိုသူတို့မျက်မြင်တွေ့လိုက်ရတဲ့သူတွေကထုတ်ပြောထားတာဖြစ်တဲ့အတွက်ကျန်တဲ့သူတွေကလည်းဒီလိုဟာကိုနမူနာယူစေချင်တယ်အဘွားစစ်ဘိုလ်ချုပ်ဆိုတဲ့ကောင်တွေကိုဂယုဆိုင်လို့မရတော့ဘူးအဲ့ကောင်တွေပြောနေတဲ့ဟာကိုခုနကဟိုကပြောလို့ပေါ့ view ကဟိုကိန်းဆောင်တဲ့ဟိုကပြောလို့ပေါ့နော်အငါဟိုကဖြစ်တဲ့ချိန်ညပြင်းပလိုက်မယ်အဲ့လိုပုံစံမျိုးနဲ့သာလှုပ်ပြီးထွက်လာခဲ့တကယ်ကိုဒါသူတို့ရဲ့လှုပ်ရက်ကတကယ်သူတို့လှုပ်ခဲ့တဲ့အမှားတွေအတွက်ကိုဒါခြေဖြတ်ပြီးလို့ရတယ်တကယ်လှုပ်ရက်တွေဖြစ်လာလိမ့်မယ်ပေါ့နော်အဓိကတော့ညနေချပါအညံခံပါအလင်းဝင်ပါပူပေါင်းပါ
ပြီးရင်ခုနလိုဒီတော်လိုင်းတက်ဖွဲ့တွေအတုံးဝင်နိုင်မဲ့အချက်လက်တွေကိုပြပို့ပေးပါအဲပြီးရင်ခုနလိုပေါ့ဟိုသူတို့ရဲ့ချုံနေနေတဲ့အကြောင်းအရာတွေသူတို့တကယ်ကိုမြေပြင်မှာတကယ်ရှုံးနေနေပြီဆိုတော့ဖြစ်စဉ်အမှန်တွေကိုလည်းကျွန်တော်တော်လန်ပြည်သူတွေကများများများဝေပေးကြပါဘောနော်ဒါမှလည်းသူတို့အတွင်းထဲမှာရှိတဲ့မျက်စိပိတ်နားပိတ်ဖြစ်နေတဲ့သူတွေအမြင်မှန်ရပြီးတော့ကျွန်တော်တော်လန်ဘက်ကိုပူးပေါင်းလာနိုင်မယ်လို့ကျွန်တော်ယုံကြည်ရပါဘောနော်ဒါဟာကျွန်တော်တို့အတွက်တကယ်ကိုကြီးမားတဲ့အောင်မြင်မှုဖြစ်တယ်ခုလိုဖော်ထုတ်ပေးတဲ့အတွက်အခွင့်အသင့်တာနဲ့ဘောနော်ဝမ်းသာအားရရေးအားဖြစ်အောင်တော့မှပျော်ရွှင်ပြီးတော့ဖော်ထုတ်ပေးတဲ့အတွက်လည်းဘုံဘုံကျေးဇူးတင်တယ်ပြီးတော့ညီမန္တလေးဟောအော်ဟုတ်တယ်ဟုတ်တယ်မန္တလေးမန်လေးနဲ့ပတ်သက်ပြီးတော့လေမန်လေးဟိုကနည်းနည်းထူးတာမန်လေးကထူးတာဟိုမှာထူးတယ်ဆိုတော့ကျွန်တော် main နေပါတော့ဒီဟိုမှာဒါကျွန်တော်ဗာလေမန်လေးတက်တူဟုတ်တယ်သူပညာရေးဝန်ကြီးနဲ့ဟိုဒါတိုင်းဝန်ကြီးချုပ်လာတဲ့ချိန်လာတဲ့ချိန်မှာကျွန်တော်အမျိုးသမီးတိုက်ခိုက်တပ်ဖွဲ့တွေကပြင်းပလိုက်တယ်ဘုံချင်းလှုပ်လိုက်တယ်ဗောနော်အဲ့ဥစားကြီးကတကယ်တာသွားတယ်နော်ဟိုမှာဘာဖြစ်လို့လဲဆိုတော့သတင်းကြိုတင်ရရှိတာလေအဲပြီးရင်သူတို့ဘယ်နေရာတော်တော်မလုံခြုံတော့ဘူးဆိုတာလေအဲ့အဲ့ဒါမျိုးတွေကိုအများကြီးမြင်တွေ့လာရစေတယ်ပြန်ကြောင့်ဒါအမျိုးသမီးတိုက်ခိုက်ရေးတပ်ဖွဲ့တွေရဲ့ဆွမ်းဆောင်ရည်ကိုပို့ပို့ပြီးတော့ကျွန်တော်အတိအမှန်ပြုတ်လာရတယ်ပေါ့နော်အခုဆိုတကယ်ကိုဒါကျွန်တော်ယောက်သားတိုင်းနဲ့ရုံပေါင်းတန်းပြီးတော့လုံနေကြတဲ့တိုက်ပွဲတွေဒါအမျိုးသမီးသူရဲကောင်းအဖွဲ့တွေအများကြီးရှိတယ်ကျွန်တော်အထဲသွားတဲ့အချိန်မှာလည်းဒါမျိုးတွေတွေ့ခဲ့ကြရပါတော့ဟုတ်တယ်အဲကြောင့်အဲ့ဟာနဲ့ပတ်သက်လို့ပေါ့ဘူးဒီစစ်တပ်ဘက်ကဘလောက်တောင်ဖြိုဖျက်ဖြစ်နေပြီလဲကျွန်တော်တို့ဘလောက်တောင်မှပြေဝဆိုင်းရင်ပြေဝလာပြီလဲဆိုတဲ့ဟာကိုပြောပေးစီဆိုင်းရင်ပြေဝလာတယ်ပြောရရင်တော့ဒါဟို PDF ညီငယ်တွေကတော့ပြောတယ်ရမလို့လောက်အောင်ကိုတော်တော်ကြီးကိုအဲပြောရလိုက်ဘာလဲဆိုတော့ဘသူမှလာပြီးတော့မှအာတို့ရှမ်းပိုင်းနဲ့ပြောခဲ့တယ်ပေါ့ဟုတ်အာဘသူမှလာပြီးတော့မှတော်လိုင်းအတွက်ဆိုဘသူမှလာပြီးတင်ကြပေးတာမရှိဘူးမရှိဘူးဟုတ်တင်ကြပေးရဆိုတာဟိုဒီလက်လက်နဲ့မဲ့တို့ဟိုလက်နဲ့ဖြင့်ဆေးပြတို့ဘယ်တနက်ဘလို့ပြရတယ်လို့ဆိုတော့တင်ကြပေးတာပေါ့နော်ဒါပေမဲ့ခင်းပြီးပြရတယ်ဘလို့ဆွဲရမလဲဟုတ်နော်ပြီးရင် drone တွေနော်သူများကဒီ drone ကိုဒီပုံစံနဲ့တိုက်ခိုက်လာလို့ရှိရင်ငါတို့ကသူ့တဲ့ကြုံအောင်ဘယ်လိုလုပ်ရမလဲအဆင်မြင့်တယ်မလဲပြီးရင်ဒီ draw ဘုံကြီးကိုဘယ်လိုမျိုးတီထွင်ရမလဲနော်ပြီးလို့ရှိရင် short tight ကိုဘယ်လိုလုပ်ရမလဲနော်ဒီတဲ့ဆွမ်းရည်မြင့်အောင်ဘယ်လိုလုပ်ရမလဲဆိုတဲ့ဟာတွေဒါလူငယ်တွေညီမငယ်တွေမပါဘူးလို့ဆိုလိုတာမဟုတ်ဘူးညီမငယ်တွေကဒါတီးတန့်ပြောမှာမဟုတ်လို့အဲညီငယ်တွေကဘယ်လောက်ဒီလုံနိုင်လဲဆိုတဲ့ဟာဆွမ်းရည်ပြေဝလာမှုကအဲ့တော့ဟို education power ပေါ့မနေ့ကပြောလို့ပေါ့ဟုတ် education power အရန်กว่าဟွာသွားပြီဟုတ်တယ်กว่าว่าได้ขาจ้ะโหมาก็หูอัจจีอลนเอาไม่บี้เว้นเนี่ยโหอติงอภิมูลาด้านอ่องโทบี้กันมาโคเรียย่าอ่องลุบี้กันมาจ้องด้วยเล่มอตุฤลุบี้กันมาไม่ย่าอย่างสิดัดแท้แท้แกอ่ะไม่ย่าอย่างลีด้านอ่องไปแกเออไม่ย่าอย่างลีด้านอ่องไปแกอ่ะไอ้อย่างเล่มทู้ตัวจนไม่ทู้ได้ผู้โหลเล่มอตุฤทู้ไปได้ไอ้เฉิงก้องเล่มไม่แน่แกอยู่ปะเนาะเออโหเป้ดิเป้ရှင်ในคามายังกว้าหมู่ชินี่เออซ้วยเยอ่ะปี้วะล่ะดิ290ด้านเนี่ยนี่၃နှစ်သားနဲ့ထိုးတာကညီလေးကဟိုဒီလောက်၄ခုနဲ့သားပူရောက်တယ်အချက်ထိုးတိုင်းဖင်နိုင်ကြနေတယ်ပြန်ထားဖို့တော့လူလေးဖြစ်နေတယ်ဘဝကိုရောက်နေပြီပေါ့နော်အဲ့တော့ဒီအမျိုးသမီးတွေအနေနဲ့လည်းဒီနေ့ပြလိုက်တဲ့တကွက်ဆိုလို့ရှိရင်ဒါဘာလဲဆိုတော့ပက်ကက်လွှဲတဲ့လက်တွေကမောင်းခလုတ်ဆွဲနေပြီဟုတ်တယ်နော်အဲ့တော့ဒီဟိုတူညီသောဟိုရေမောင်တန်းပြီးတော့မှသွားနေတကယ်ဟို drone ပညာရှင်အမျိုးသမီးတွေလည်းဒါအများကြီးတော်တဲ့ဝင်တဲ့ချိန်မှာအများကြီးတွေ့ခဲ့ drone ဘလို့မောင်းရတယ် movie တွေမှာလည်းတက်လာတယ်အကွာဝေးမီတာတွေသူအော်နေတာဒီဟိုဟာတွေလက်လောင်တွေအော်နေတဲ့အမျိုးသမီးဗီဒီယိုဖိုင်တွေပြီးရင်အမျိုးသမီး sniper သမားတွေဟုတ်တယ်ပေါ်ထွန်းလာခဲ့ကြရားဘက်မှာလို့ရှိနေတယ်ဟုတ်လားရှင်းရန်ကြကြမှာတကယ်ဟုတ်ပစ်ခတ်ပြီးတော့မှအဲလုံးဆောင်နိုင်တဲ့အနေအထားမျိုးတွေတွေ့မြင်လာပြီဆိုတဲ့အခါကျတော့တော်လိုင်းရေချင်းကြီးကအရန်မြင်နေပြီပေါ့နော်အဲဟို end point ကိုရောက်တော့မယ်ဆိုတဲ့ဟုတ်တယ်ပြောတဲ့စကားလိုပေါ့နော်အဲ့တော့ဒါနောက်ဆုံးခရီးဟိုနောက်ဆုံးခြေလမ်းကိုလှမ်းနေကြပြီပေါ့နောက်ဆုံးခြေလမ်းကိုလှမ်းနေကြစီးရီးရပြောရရင်ပေါ့နော်အကြံနဲ့အကြောင်းအရာတွေရှုပ်ထွေးသွားရင်တော့မပြောတတ်ဘူးပေါ့နော်တော်လန်ရေးရကြာကောင်းကြာရင်ကြာသွားနိုင်တယ်အဲ့တော့ဒီပုံစံတိုင်းဒီအရှိန်ဟုန်တိုင်းဒီချိန်ဟုန်တိုင်းပေါ့နော်ဒီတိုင်းဇွဲရှိရှိနဲ့ဒါကျွန်တော်လက်တွဲညီညီသွားမယ်ဆိုရင်ကျွန်တော်လိုချင်တဲ့အောင်မြင်မှုကနီးတဲ့နီးလာပြီပေါ့နော်အခုဆိုရင်လုံးဝအဆုံးဖြတ်ပေးမယ်အဲလောက်ရဲ့မျိုးတွေကြီးပဲကျွန်တော်တို့ဘက်ကဖော်ဆောင်နိုင်နေတာတွေကိုတွေ့ရတယ်ပေါ့နော်ပြီးရင်တိုက်လိုက်တဲ့နေရာတိုင်းကဘုံကမရအောင်ဆိုတာမရှိဟုတ်တယ်ကျွန်တော်ကအခုဆိုဘာလို့ဖြစ်နေလဲဆိုတော့စားတိုက်ပါပြီဆိုနေကအဲ့မျိုးကရတော့မှာပဲတွေ့တာတဲ့တိောက်လားအဲမိုးကုတ်တိုက်ပြီအဲချိန်တိုင်းရပြီအကြီးနေစစ်တပ်ကပြန်ရောက်ယူနေစရာအကြောင်းမရှိဘူးဆိုတော့အမြင်မျိုးတွေတောင်ဖြစ်လာပြီနော်အဖွဲ့တွေရဲ့ဆွမ်းဆောင်ရည်ကပို့ပြီးတော့မြင့်တက်လာတယ်အဲကျွန်တော်အမျိုးသမီးအဖွဲ့ဆိုလည်းအခုဆိုရင်နေရာကဏ္ဍအတိအထိမှာပါဝင်ပြီးတော့ရှင်းလင်းကြကြလှုပ်ဆောင်နေတာတွေဖြစ်လာပြီအဲ့လိုပဲတစ်ဖက်မှာတော့စစ်တပ်ဘက်ကမင်္ဂလာပါပါပါဘုရားဝင်ကြီးလုံနေတဲ့ဆင်းဆိုတော့ပို့ပြီးတော့ဆိုးတဲ့အခြေအနေမျိုးတွေပဲစစ်တပ်ကကြုံရတော့မှာပေါ့အဲ့တော့ဒါကျွန်တော်စကားဝိုင်းလေးကိုလည်းကျင်းအားရလိမ့်မယ်လို့ထင်တယ်ဒါကတော့ဘုံကအဲခုနက3កောင်းနေအတူ
တော့ကောင်းနေတဲ့ကောင်းအကြောင်းပဲပြောပြတာဖြစ်ပါတယ်ဒါပေမဲ့အဲ့ဒီတကောင်းအကြောင်းတော့မှဒီလောက်တောင်မှစိုးစိုးရွားရွားပုံစံမျိုးတွေကြားသိရတယ်ဆိုရင်ဂျန်နဲ့အဲ့အဆင့်လေးပဲအဲ့တဲ့မြင့်တဲ့သူတွေကဘလို့တော်မှပြည်သူပေါ်မှာရုပ်မှာရက်ဆက်တဲ့လူတွေကောက်ကြံခဲ့တဲ့သူတွေလဲဆိုတာစဉ်းစားကြည့်ရုံနဲ့ရတယ်ပေါ့နော်အဲဒါကြောင့်မလို့ဒီလိုလူတွေကိုလည်းထိုက်တန်နဲ့ပြည်မှုပြစ်ဒဏ်တွေပေးဖို့အတွက်ကိုအကြောင်းအနေနဲ့တောင်းဆိုတယ်ကျွန်တော်စကားဝိုင်းလေးကိုလည်းဒီနေရာမှာပဲညှိနှိုင်းချင်ပါတယ်ခင်ဗျအားလုံးပဲကျေးဇူးတင်ပါတယ်